Okay TBH ကနေယူဆိုပါတယ်ကျွန်တော်တို့ဒီနေ့မှာ TBH ကနေပြီးတော့တစ်ခါမှ review မလုပ်ဘူးတဲ့တစ်ခါမှ showcase မလုပ်ဘူးတဲ့ product lineup တစ်ခုလုပ်ပေးမှာပါနည်းနည်းတော့ one day ကြာကောင်းပေမဲ့အခုခေတ်မှာမဖြစ်မနေလို့ရပစ္စည်းပါမီးစက်ပါတက်သမားတွေလေဟုတ်တယ်မလားမီးမလိုက်မှမလုပ်လို့မရဘူးဘလားဆိုအခုနောက်ပိုင်းကျွန်တော်တို့မီးတွေအရင်ပြတ်တဲ့အချိန်မှာမီးစက်ကလိုအပ်ချက်တစ်ခုဆိုတော့ဒီနေ့လုပ်ပေးမဲ့ leaf fan generator တွေကဘယ်လိုလူတွေအတွက်အဆင်ပြေနေနိုင်မလဲဘယ်လိုနေရာမျိုးတွေမှာသုံးလို့ရမလဲအဲ့ဒါကိုတစ်ချက်ကြည့်မယ်ဆို product အကြောင်းကိုမပြောခင်သူတို့ရဲ့ brand အကြောင်းကိုနည်းနည်း intro လေးဝင်ပေးမယ်ပေါ့နော် leaf fan ကမြန်မာနိုင်ငံမှာရှိနေတာတော့တော်တော်ကြာပြီမြန်မာနိုင်ငံရဲ့ရှေးကြဆုံးအမှတ်တစိတ်တစ်ခုလို့သူတို့ပြောတယ်ပေါ့နော်တရုတ်မှာဆိုလို့ရှိရင်လည်းနာမည်ကြီးတယ်သူတို့ရဲ့ product တွေက price to performance ကိုဦးစားပေးတဲ့ပုံစံမျိုးဗျာအိမ်သုံးသမားတွေတိတ်မသိတဲ့ခေတ်ကလေးကလုပ်ငန်းသုံးသမားတွေသုံးတယ်အကျန်းခံနေပါညာဆိုပြီးတော့သူတို့ brand နာမည်ရတယ်ဆိုပါတော့အိမ်သုံးတော့ကလည်းလွန်ခဲ့တဲ့73နှစ်လောက်ကလေးကဒီနိုင်ငံမှာသုံးနေတဲ့သူတွေအများကြီးရှိတယ်ဆိုတော့ခင်ဗျားတို့ယဉ်ကျေးထားပြီးသားကြားဖူးထားပြီးသား brand တစ်ခုဖြစ်ကောင်းဖြစ်နေနိုင်တယ်မသိဘူးမကြောက်ဘူးဆိုရင်တော့မှခင်ဗျားတို့အရင်ကသုံးတဲ့မီဇာက leaf fan မီဇာဖြစ်နိုင်တယ်သူရဲ့ message ကသူကတရုတ်ကနေသွင်းလာတာမြန်မာပြည် brand အနေနဲ့တစ်စိတ်ပြန်ရိုက်ထားတာမျိုးမဟုတ်ဘူးတကယ်တရုတ်ပြည်မှာသုံးပြီးသားတကယ်ရှိပြီးသား brand ပေါ့နော်ဆိုတော့ပိုးစိတ်ချရတာပေါ့ဒီကိစ္စကတဲတဲလေးလို့ထင်ရပေမဲ့မသိဘူးဘာလို့ဆိုတော့နည်းနည်းရှင်းပြမယ်အခုနောက်ပိုင်းမီးစက်တွေကိုတော်တော်များများကမြန်မာနိုင်ငံဈေးကွက်ထဲမှာမီးစက်တစ်စိတ်အစုံလေးလာတယ်ပေါ့နော်အများကြီးဖြစ်လာတယ်ဗျာအဲ့မှာတစ်ခါမှမကြောက်ဘူးတဲ့တစ်စိတ်တွေလည်းပါတယ်ပြီးတော့ဂျပန်လိုထိုင်းလိုနာမည်တွေနဲ့မီးစက်တွေလည်းရှိတယ်အဲ့ဒီမီးစက်တွေရှိနေတဲ့ကိစ္စမရှိဘူးပြဿနာအဲ့မကြောက်ဘူးတဲ့နာမည်တွေကိုဂျပန်ဖက်ဆက်တို့ထိုင်းကထုတ်တာတို့တူရကီကထုတ်တာတို့အဲ့လိုမျိုးပြောပြီးရောင်းနေတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့တကယ်တမ်းကျတော့အဲ့ဒီဆက်ထဲမှာသုံးတဲ့အစိတ်ပိုင်းတွေကထုံးစံတိုင်းပဲပေါ့နော်တရုတ်ကနေပဲလာတာပါဆိုလိုချင်တာဗျမီးစက်ကတော့ဖြစ်လာတယ်ဒါပေမဲ့တစ်စိတ်ကိုကြိုက်တဲ့ဟာကတ်ပြီးတော့ဟိုနိုင်ငံဒီနိုင်ငံကဆိုပြီးတော့နည်းနည်းဂျင်းထဲတဲ့ quality ရှိတယ်ပေါ့နော်ဆိုတော့အားလေးနဲ့ရှင်းနိုင်မယ်ဆိုလို့ရှိရင်တော့ကိုယ်နဲ့ရင်းနှီးပြီးသားကြားဘူးထားပြီးသားချိန်မြင့်ရှိပြီးသား brand တစ်ခုဆိုလို့ရှိရင်တော့ပို့ပြီးစိတ်ချရလိမ့်မယ်မဟုတ်လို့ရှိရင်အမကန်ကိစ္စတို့အပေါ်ပစ္စည်းတို့အဲ့ဒီဟာတွေမှာနည်းနည်းဥရွှန်နိုင်တယ်ပေါ့နော်ဆိုတော့ leaf fan လိုမျိုး Google မှာခောက်ပြီးရှာလို့ရမယ့် brand မျိုးလူသိပြီးသား brand မျိုးဆိုတာကြတော့သူကလွယ်လွယ်ကူကူပဲဝယ်လိုက်လို့ရတယ်ပြီးတော့တရုတ်ကထုတ်တာဖြစ်တဲ့အတွက်တရုတ်ပစ္စည်းလိုပဲပြောပြီးရောင်းကြတယ်ဆိုတော့လက်ရှိကျွန်တော်တို့စီရောက်နေတဲ့ leaf fan မီးစက်ကလောလောဆယ်3ခုရှိတယ်ပထမဆုံးတစ်ခုက LF 9800E ဆိုတဲ့ကောင်သူရဲ့ max output က 3.5 kVA rated output က 3.2 kVA ဆိုတော့3000 watt လောက်ထွက်တယ်အိမ်300လုံးလောက်ရှိတယ်950 watt လောက်စားတဲ့တကောင် aircon တစ်လုံးရယ် computer ရယ်တခြားအိမ်သုံးမီးတွေရယ်ဘာညာသုံးလို့ရမယ်ပေါ့နော် voltage က220 volt 50 Hz စီတိုင်း gear 15 liter ထိစက်တယ်စီအပြည့်ဖြည့်ထားပြီးတော့ဓာတ်ချောင်မှန်းမယ်ဆိုလို့ရှိရင်10နာရီခွဲလောက်ရမယ် engine type က 4 stroke OHC single cylinder gasoline engine ပြီးတော့သူ့မှာ battery starter ပါတယ်ဆိုတော့ကျိုးဆွဲစရာမလိုဘူးကလုတ်လေးလှည့်ပြီးဖွင့်လိုက်ရုံပဲ main ကလေးတွေဘာညာအတွက်သုံးဖို့အဆင်ပြေနိုင်တယ်ပြီးတော့ပါတဲ့ battery က12 volt 35 ampere hour rating လောက်ရှိတယ်ပေါ့နော် noise ကကြတော့7 meter အကွာလောက်ကနေဆိုလို့ရှိရင်67 dB လောက်ကြမယ်နောက်ထပ်တစ်လုံးကကြတော့ LF 9500E သူကလည်းပိုကိတ်တယ် rated output ကို5 kW ထိထွက်တယ် max output က 5.5 kW ထိထွက်တယ်ဆိုတော့ mate to ဆိုင်တို့အေးဆိုင်တို့လုပ်ငန်းသေးလေးတွေအတွက်အဆင်ပြေနိုင်တယ်ရေခဲတစ်တာတို့ computer တို့ mate to z တို့အဲ့ဒါတွေပြင်ဆိုင်အတွက်လိုတဲ့မီးတွေဒီပန်ကာတွေအဲ့ဒါတွေလည်းဖွင့်လို့ရတယ်အကြမ်းမြင့် wattage အနေနဲ့ရေခဲတစ်တာဆိုလို့ရှိရင်150ကနေ400 watt ထိသွားတယ်mate to z တွေက86 watt ကနေပြီးတော့180လောက်ထိသွားတယ်ကွန်ပျူတာကကျတော့900နဲ့900ကြားလေးလောက်စားတယ်တကယ်လို့ကိုက aircon သုံးနေတာဆိုလို့ရှိရင်လည်းတခြားပစ္စည်းတွေအပြင်ကိုတကောင် aircon တစ်လုံးတကောင်ခွဲ aircon တစ်လုံးစုစုပေါင်းနှလုံးသုံးလို့ရမယ်မီးစက်ရဲ့စီတိုင်ကြီးက36 liter ထိဆန်တယ်စီအပြည့်ဖြည့်ထားပြီးတောက်လျှောက်မှမယ်ဆိုရင်9နိုင်ဝင်ချင်ရမယ် engine type က 4 stroke OHC single cylinder gasoline engine battery starter ပါတယ်ကျိုးဆွဲစရာမလိုဘူးခလုတ်လှည့်ရုံပဲ battery ကလည်း12 to 35 ampere hour လောက်ပါတယ် noise က7 meter အကွာလောက်ကနေဆိုလို့ရှိရင်74 dB လောက်ကြားရမယ်နောက်ဆုံးတစ်လုံးကတော့ LF 10000E ဆိုတဲ့ model 1000E ပေါ့နော်ဒါကအခုကျွန်တော်တို့ပြောတဲ့ model 3လုံးကလေးမှာဒီကောင်အကြီးဆုံးကောင် rated output က7 kW ထိထွက်တယ် max output ကို 7.5 kW ထိရမယ်ဆိုတော့ဒီကောင်နဲ့ဆိုလို့ရှိရင် aircon ကိုတစ်ကောင်ခွဲတစ်လုံးတစ်ကောင်တစ်လုံးလောက်နဲ့ရုံးကအသေးတစ်ခုစာလောက်ကောင်းကောင်းသုံးလို့ရမယ်ဗျာအချမ်းမြင့်သူက watt 6000ဝန်းကျင်လောက် output ထွက်မယ်ဆိုတော့လိုအပ်လို့ရှိရင် aircon 3လုံးလောက်ထိသုံးလို့ရတယ်ဆိုတော့ပို့ပြီးတော့မြင်သာအောင်ပြောမယ်ဆိုလို့ရှိရင် photo studio အသေးလေးတို့ editing studio တို့အဲ့လိုမျိုးမှာအဆင်ပြေတဲ့ level လောက်မှာရှိတယ်စီကတော့ခုနကဆက်လို့ပဲ36 liter ဆန့်တယ်စီပြည့်ဖြည့်ထားပြီးနှိုးမယ်ဆိုလို့ရှိရင်10နာရီဝန်းကျင်လောက်ထိနှိုးလို့ရမယ် engine type က 4 stroke OHC single cylinder gasoline engine ဆိုခုနဆက်တွေနဲ့အတူတူပဲဒါပေမဲ့သူရဲ့ displacement size ကနည်းနည်းပိုကြီးတယ်အဲဒါကြောင့်လဲ power output မှာကွာသွားတာပေါ့နော်
ဒါပေမဲ့ခုနကပြောတဲ့ model နဲ့အခုပြောနေတဲ့ LF1000E နဲ့ကမီးစက် size ချင်းကမကွာဘူးအလျားနဲ့အမြင့်နေကအတူတူပဲ noise ကကြတော့နည်းနည်းလေးပိုများသွားမယ်7 meter လောက်ကနေဆိုလို့ရှိရင်80 decibel လောက်ကြားရမယ်ဆိုတော့ဒီမီးစက်တွေအကုန်လုံးကဘာအသက်ချက်ရှိလဲဆိုရင်သူဓာတ်ဆီဖြစ်တဲ့အတွက်ပြုပြင်ရတာလွယ်တယ်ထိမ့်သိမ်းရတာလွယ်တယ်အပုပ်ပစ္စည်းတွေ parts တွေပေါ့နော်ဈေးသက်သာတယ်ပြီးတော့တစ်ခုဆိုလို့ရှိရင်အရင် use ဆိုင်နေရတာမျိုးမရှိဘူးအမှားယွင်းခံတယ်ပေါ့ဗျာဥပမာဘက်ထရီကအားနည်းနေလို့နှိုးလို့မရဘူးဆိုရင်တော့မှတော့နဲ့နှိုးလို့မရရင်ကျိုးဆွဲပြီးနှိုးလိုက်လို့ရတယ်ရုံးနေဆိုင်တွေအတွက်အပြင်ထုတ်လိုက်အထဲသွင်းလိုက်လို့ဖို့အတွက်လည်းတရားပြရတာလွယ်တယ်ဒါကဒီမီးစက်တွေအဓိကအားသာချက်ပေါ့နော်ပြီးတော့သဘောကျစရာကောင်းတာဒီစက်တွေအကုန်လုံးမှာပါတဲ့ manual က English လိုပြည့်ပြည့်စုံစုံရေးပေးထားတယ် specification ရစလို့ pre-operating inspection တွေ maintenance တွေအကုန်လုံးပါတယ်ဒီထဲမှာသတိထားဖို့တစ်ချက်ကမီးစက်တွေက air cool ဖြစ်တဲ့အတွက်ရေတိုင်းကြီးပညာမပါဘူးရေလက်ထည့်ဖို့တော့မလိုဘူးဒါပေမဲ့ air cool engine တွေဖြစ်တဲ့အတွက်သူတို့ကိုလေဝင်လေထွက်ကောင်းကောင်းရတဲ့နေရာမျိုးမှာထားဖို့လိုတယ်ဆိုတော့အတက်နိုင်ဆုံးမီးစက်ဘေးပတ်လေကိုလေမပိတ်နေဖို့အရေးကြီးတယ်တချို့ကမီးစက်ကိုဒီ exhaust pipe လောက်ပဲအပြင်ထုတ်ထားလို့ရှိရင်ရပြီလို့ထင်ကြတယ်ပေါ့နော်တကယ်တမ်းကမီးစက်တစ်ခုလုံးကိုဘာနဲ့မှမကာထားတာမျိုးကတော့ပိုအဆင်ပြေတာပေါ့တကယ်လို့ကာထားခြင်းနဲ့ဆိုလို့ရှိရင်လည်းစကားပေါက်ပါတဲ့ခြံလိုဟာမျိုးတွေမှာထားရင်တော့ပိုကောင်းမယ်မိုးဆုံမှာကြောက်တယ်ဆိုလို့ရှိရင်အပေါ်ကနေအမိုးလေးမူပေးထားတာတော့ပဲလုပ်ဖို့အဆင်ပြေတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ရှိသုံးနေတဲ့မီးစက်ကြီးကတော့ 10kV ရေအဲ့ဒါနဲ့တကောင်ဝဲ aircon 2လုံးရယ် laptop 4လုံးရယ်မီးချောင်း5လုံး6လုံးအဲ့လိုလောက်သုံးတယ်ဆိုတော့တကယ်ဆိုလို့ရှိရင်အဲ့ထက်များသုံးလို့ရတယ်ပေါ့နော်ဘာပဲဖြစ်ဖြစ်မီးစက်တွေထဲမှာမသုံးမင်းနဲ့ပိုနေတဲ့ wattage headroom ကများရှိနေတာပိုကောင်းတယ်နောက်ထပ်ထိုက်မှန်ဆိုလို့ရှိရင် future proof လည်းဖြစ်တာပေါ့နော်စိတ်မပူရတော့ဘူးပေါ့ပြီးတော့မီးစက်ဆိုတာမျိုးကဗျာကျွန်တော်တို့မလိုတဲ့ function တွေနောက်ကိုလိုက်ပြီးတော့ဘယ်လိုပြောရမလဲခစ်မီနေဖို့ modern ဖြစ်နေဖို့ဆိုတာတဲ့အဓိကကသူကစိတ်ချရဖို့လိုတယ် reliable ဖြစ်ဖို့လိုတယ်ပေါ့ရိုးရိုးရှင်းရှင်းနဲ့သုံးရတာလွယ်ကူမယ်ဆိုလို့ရှိရင်တခုခုဖြစ်မယ်ဆိုလို့ရှိရင်ပိုပြင်ရတာပိုပြီးတော့လွယ်တယ်အဲဒါကြောင့်မလို့ quality ကိုဦးစားပေးထုတ်တဲ့စက်ရုံကြီးတွေကနေပြီးတော့ရိုးရိုးရှင်းရှင်းနဲ့ quality ကောင်းအောင်ပဲထုတ်ကြတယ်အဲ့ဒါမှပဲအပြည့်စည်းလေးနေမယ်တခုဆိုလို့ရှိရင်လည်းပြင်ရတာလွယ်လိမ့်မယ်ဆိုတော့ဒီမီးစက်တွေကိုခင်ဗျားတို့စိတ်ဝင်စားတယ်ဆိုလို့ရှိရင် A1 ကနေပြီးတော့ direct ဝယ်လို့ရတယ်သူတို့ရဲ့ page ကိုကျွန်တော်တို့ဒီ description ထဲမှာထည့်ပေးထားမယ်ဆိုတော့ခင်ဗျားတို့ရောဒီမီးစက်တွေကိုသုံးနေကြတဲ့သူရှိလားဘယ်လိုနေလဲအောက်က comment ထဲမှာကျွန်တော်တို့ feedback လေးတွေပေးပြီးတော့ဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့